မကွေးမျိုးကတငယ်ချင်းတယောက်ရဲ့အကူအညီနဲ့မင်းလာခန့်တဲ့ကိုရောက်ရှိခဲ့ရပါတယ်။မကွေးမျိုးကနေအေယာဝီတရားကိုဖျက်ဆီးမင်းဖူးကနေတဆင့်မင်းလာမျိုးကလေးကိုသွားရပါတယ်။ဒါတော့ကဘာကျော်မြမတမိုင်းဝင်မင်းလာခန့်တဲ့ကြီးဖြစ်ပါတယ်။တကယ်တော့ဒီနေရာကကျွန်တော်နဲ့မဆိုင်လာပါဘူး။ကျွန်တော်ငယ်စဉ်ကဒီနေရာတွေမှာစော်ကစားခဲ့တာပါ။အဲ့ဒီအချိန်တုန်းကတော့ဒီနေရာရဲ့တန်ဖိုးကိုမသိခဲ့ရပါဘူး။နောက်ပိုင်းကျွန်တော်အသက်တွေကြီးလာကမှဒီနေရာဟာတန်ဖိုးဖြစ်မရတဲ့မြမတမိုင်းဝင်အဆောက်အဦတစ်ခုဖြစ်တယ်ဆိုတာသိလာခဲ့ရတာပါ။တမိုင်းအသည့်တွေဝင်လာတော့ဒီနေရာကိုကျွန်တော်တန်ဖိုးထားမိပါတယ်။ဒီတစ်ခါတော့မြမတမိုင်းမှာတန်ဖိုးကြီးမားလာတဲ့မင်းလာခန့်တဲ့ကြီးအကြောင်းကိုဘောဓုတဖြစ်ပွဲစိတ်ဝင်စားပွဲတင်ဆက်ပြီးသွားမှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ။မင်းလာခန့်တဲ့ဟာမင်းလာမျိုးအေယာဝရီမြစ်ကမ်းထိပ်မှာတည်ရှိပါတယ်။လေးတောင်စတူယန်ပုံတံတန်ဖြစ်ပါတယ်။မြေကြီးပေါ်မှာတိဆောက်ထားတဲ့ခန့်တဲ့ကြီးဖြစ်ပါတယ်။မြစ်တစ်ဖက်ကမ်းမှာရှိတဲ့ခွေချောင်းခန့်တဲ့ကတော့မြေတွင်းခန့်တဲ့ဖြစ်ပါတယ်။ဒီခန့်တဲ့ကြီးနှစ်ခုစလုံးကိုတက်ကြတဲ့1222ခုနှစ်မှာစတင်တိဆောက်ခဲ့ပြီး1225ခုနှစ်မှာပြီးစီးခဲ့ပါတယ်။ဒီလိုတိဆောက်ရမှာပြင်သစ်နဲ့အီတလီယန်အင်ဂျင်နီယာတွေဖြစ်ကြတဲ့ကိုမူတိုပယ်ရီနဲ့မိုလီနာတို့အပါအဝင်မြန်မာစစ်ပဲ့အင်ဂျင်နီယာတွေပူးပေါင်းတိဆောက်ခဲ့ကြတာဖြစ်ပါတယ်။မင်းလာခန့်တဲ့တိဆောက်ရမှာဖော်ဆက်ထားတဲ့အင်္ဂလီကိုထုံတဲ့ရေထညက်အုံတုံကျွဲကိုရုံးနဲ့ရောဆက်ပြီးမောင်းစင်မှာထည့်ထောင်ပါတယ်။စေးချွဲမှာယူပြီးတော့နံရံမှာပြစ်ကြည့်ပါတယ်။ပြစ်လိုက်လို့ကွာမကြဘဲကတ်နေမှာအင်္ဂလီအဖြစ်အသုံးပြုကြတယ်လို့ဆိုကြပါတယ်။မင်းလာခန့်တဲ့ရဲ့အလျားက183ပေ9လက်မှရှိပြီးခန့်တဲ့ရဲ့အပြင်အနံက132ပေ4လက်မှဖြစ်ပါတယ်။ခန့်တဲ့ရဲ့အတွင်းအလျားကတော့108ပေ8လက်မှအတွင်းအနံက88ပေ4လက်မှဖြစ်ပါတယ်။ခန့်တဲ့အတွင်းတောင်ဘက်နဲ့မြောက်ဖက်နယံဒီကနေခန့်တဲ့အပေါ်ဇင်းညံကိုတက်တဲ့အုတ်လီကားနှစ်ဆင့်ရှိပါတယ်။အပေါ်ဇင်းညံအခြေက22ပေ6လက်မှဖြစ်ပါတယ်။ဇင်းညံလမ်းကနေအပြင်အုတ်ရိုးရဲ့အမြင့်ကတော့4ပေ5လက်မှဖြစ်ပါတယ်။ခန့်တဲ့မြောက်ဖက်မျက်နှာအုတ်ရိုးနှစ်ထပ်စလုံးရဲ့နယံဒုကတော့18ပေ3လက်မှရှိပြီးအုတ်ရိုးနှစ်ခုကြားကမြေဖုထားတဲ့မြေသားဒုကတော့9ပေ10လက်မှရှိပါတယ်။အရှိတ်ဘက်မျက်နှာနယံကတော့အတော်လေးပြိုကျပျက်စီးနေပြီးလူသွားဇင်းညံမျှသာကျန်ရှိပါတော့တယ်။ခန့်တဲ့အပေါ်တဲ့ဇင်းညံကနေဇင်းညံအိုယိုးပေါ်ကိုတက်ရမှာလှေကားကလေးတွေတောင်တိုင်းမှာရှိပါတယ်။အဲ့ဒီအိုယိုးပေါ်မှာကင်းဆောင်စစ်သားရဲ့နေရာနဲ့အလံတိုင်းရှိပါတယ်။ခန့်တဲ့ကြီးပြီးစီးသွားတာနဲ့ကနောင်မင်းသားနဲ့ပြင်သစ်စစ်ဘက်အရာရှိတို့ကြီးကျက်တင်ကြပြီးတဲ့တက်မတော်ကတက်ခွဲချို့ဟာနေကြာကင်းတက်ခွဲများဖြစ်နေခန့်တဲ့ကိုစောင့်ရှောက်တောင်းဝင်ယူခဲ့ပါတယ်။မင်းလာခန့်တဲ့မှာအဝေးပြည့်အမြောက်တွေထားရှိခဲ့ပါတယ်။ခန့်တဲ့နှစ်ခုစလုံးကိုတိဆောက်ခဲ့တဲ့အတွက်ဒေါင်းတင်းကားချက်ပြားရီငွေတော်9သိန်းကျော်ပုံချခဲ့တယ်လို့သိရပါတယ်။ဒီကြီးအောက်မှာဟိုရှိရယ်အဲပြိုးကြွားတယ်ဆိုင်ရှိအပိုင်းဆိုင်ရှိရယ်1249ခုနှစ်ဒဇောင်မိုးလာဆန်ရှိရနေမှာတော့ဘိုးချိုကြီးပရင်တာကကြီးမှုတဲ့အင်္ဂလိပ်တပ်တွေဟာစစ်သမောရီနဲ့ဆင်မောင်ဝဲမြို့အောက်ဖက်12မိုင်အကွာမှာရှိတဲ့အင်္ဂလိပ်မြန်မာနယ်ကြားဖြစ်တဲ့တကုံမော်ကြောက်တိုင်ကိုဖျက်ချော်ဝင်ရောက်လာခဲ့ပါတယ်မြန်မာတွေဟာတခြားနေရာတွေမှာပြောပါလာအောင်အင်္ဂလိပ်တို့ကိုမခုခံခဲ့ရပေမဲ့မင်းလာခန့်တဲ့မှာတော့မြန်မာတို့ကအတော်လေးပြင်းပြင်းထန်ထန်ခုခံတိုက်ခိုက်ခဲ့ရပါတယ်။မင်းလာခန့်တဲ့ဒလွဲကိုမြစ်တစ်ဖက်ကန်းကဂွေချောင်းခန့်တဲ့ကလည်းခုခံတိုက်ခိုက်ခဲ့ရပါတယ်။လွတ်တော်ကနေအင်္ဂလိပ်ကိုခုခံလင်တဘုံဆူတဲ့အမိန့်ကိုတောင်ဂရုမမှုပဲပြင်းပြင်းထန်ထန်ဆက်လက်တိုက်ခိုက်ခဲ့ကြပါတယ်။နောက်ဆုံးမှာတော့လက်နက်အင်အားလူအင်အားမမျှတတာကြောင့်ခန့်တဲ့ကြီးတွေကြာဆုံးခဲ့ရပါတယ်။တကယ်တော့မင်းလာခန့်တဲ့မှာကြာဆုံးခဲ့တဲ့အာဇာနည်ရဲ့သွေးရည်ဟာခန့်တဲ့ကြီးပေါ်မှာမချောက်ခမ်းသေးပါဘူး။အဲ့ဒီအချိန်တုန်းကတိုက်ပွဲဝင်ခဲ့ကြတဲ့ရှေးမြမစစ်သားကြီးတွေရဲ့ပုံရိပ်ကိုမျက်လုံးထဲမှာမြင်အောင်မိပါတယ်။မြန်မာနိုင်ငံရဲ့နောက်ဆုံးခန့်တဲ့တမိုင်းဝင်ဖြစ်ခဲ့တဲ့မင်းလာခန့်တဲ့ကြီးရဲ့တမိုင်းအရှင်ဝါကကြီးမားလွန်းလာပါတယ်။ဒီခန့်တဲ့ကြီးကိုတမိုင်းဝင်အမွေနှစ်ဖြစ်အခုထက်ပိုပြီးထိမ့်သိမ်းဆောက်ရှောက်တင်မှကြောင်းတင်ဆက်လိုက်ရပါတယ်။ဒီမင်းလာခန့်တဲ့ကြီးနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့မှတ်ချက်ကလေးတွေကိုလည်းကောမန့်မှာရေးခဲ့ကြပါအောင်။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။